ဒီနေ့အောင်မြင်သာသံမြို့နယ်ဒါညောင်ခွဲရက်ွက်မှာပေါ့နော်ကျွန်တော်တို့စီကိုသတင်းဝင်တာ 17:35 မှာမီးလောင်တယ်လို့သတင်းရတော့ level 1ရေအုပ်စုနဲ့လွှတ်လိုက်တယ် level 1လွှတ်လို့ရင်းနဲ့ပဲမီးခိုးများတဲ့အတွက်ကြောင့် level 2ရေအုပ်စုထပ်လွှတ်တယ်ထပ်လွှတ်ပြီး engine စိုက်တဲ့အတွက်ကြောင့်နောက်ထပ်ပဲ level 3ရေအုပ်စုကိုရှင်းစင်နောက်ဆင်ပဲလွှတ်ပြီးတော့ဒါမီးငင်းသက်ရေးဆောင်ခဲ့ခဲ့ပါတယ်အဲ့တော့စလောင်တဲ့အချိန်ကကျွန်တော်တို့ခံမှန်းရတော့33ပေါ့နော် 17:33 လို့ခံမှန်းပြီးတော့မီးလုံးကထိန်းငိမ့်သွားတာ 17:45 မှာအားလုံးထိန်းငိမ့်သွားပါတယ်မီးလောင်မှုကြောင့်အင်ဂျင်3လုံးပေါ့နော်အိမ်3လုံးကတော့ဟိုထရန်ကာသမိုး2လုံးနဲ့ထရန်ကာသမိုး2ထပ်2လုံးနဲ့နန်ကတ်ထရန်ကာ1လုံးအဲနောက်ထပ်တခြားနောက်မှာရှိတဲ့အိမ်တချမ်းပေါ့နော်20ပတ်လည်အိမ်တချမ်းနဲ့နန်ကတ်အပေါ်ထပ်တချမ်းမီးလောင်ဆုံးရှုံးခဲ့ပါတယ်အဲဆုံးရှုံးမှုတန်ဖိုးကတော့ဒါကျွန်တော်တို့ခုတွက်လိုက်တာကတော့24,500ပေါ့နော်ဒါဒီမီးလောင်မှုကို level 3ရင်အုပ်စုနဲ့နှိမ့်သက်ခဲ့ပါတယ် level 3ရင်အုပ်စုဆိုရင်အုပ်စုအနေနဲ့မိသက်ကအားလုံးအစီး90ရဲ့အုပ်ချုပ်မှုရင်3စီးရဲ့ရေသည်ရဲ့5စီးရဲ့အဲစုစုပေါင်းဒီ level 3ရင်အုပ်စုဒီ58စီးနဲ့ကျွန်တော်တို့နှိမ့်သက်ခဲ့ပါတယ်